ရုရှားနဲ့အာဆီယံနိုင်ငံတွေကြားပူးတွဲစည်းလေ့ကျင့်မဲ့အစီအစဉ်တရက်ကိုလာမယ့်စက်တင်ဘာလ25ရက်နေ့ကနေ30ရက်နေ့အထိရုရှားနိုင်ငံအရှေ့ပြားဒေသကအူဆူရစ်မြို့နဲ့ဗလာဒီဗော့စတော့မြို့တွေမှာပြုလုပ်ဖို့စစ်ကောင်စီကဥဆောင်စီစဉ်နေပါတယ်။မြန်မာစစ်အုပ်စုရဲ့အကြမ်းဖက်လုပ်ရပ်တွေကိုအပိတ်ကူညီရာရောက်မဲ့ဒီစည်းလေ့ကျင့်မှုအစီအစဉ်တစ်ခုကို Justice for Myanmar အဖွဲ့ကကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန်ကပြောဆိုလိုက်ပါတယ်။ဒီစည်းလေ့ကျင့်မှုတွေဟာမြန်မာပြည်သူတွေအပေါ်တိုက်ခိုက်တပ်ဖြတ်အကြမ်းဖက်စစ်ဆေးရေးတွေလုပ်နေတဲ့စစ်အုပ်စုကိုပုံမကောင်းမွန်တဲ့စစ်ရေးစွမ်းရည်တွေပေးအပ်မှာဖြစ်တဲ့အတွက်ကန့်ကွက်ရှုတ်ချတာဖြစ်ကြောင်းမြန်မာစစ်တပ်နဲ့စစ်တပ်ရဲ့အကျိုးစီးပွားတွေကိုစောင့်ကြည့်မှတ်တမ်းတင်ပေးနေတဲ့ Justice for Myanmar ကပြောပါတယ်။ရုရှားမှာပြုလုပ်မဲ့စစ်ရေးလေ့ကျင့်မှုတွေအတွက်အကျိုးပြင်ဆင်ရေးအစည်းအဝေးကိုပြီးခဲ့တဲ့ August 2ရက်နေ့ကနေ4ရက်နေ့အထိနေပြည်တော်မှာကျင်းပခဲ့ရမှာစင်ကာပူနိုင်ငံမပါပဲအာဆီယံနိုင်ငံတွေနဲ့တရုတ်ရုရှားအိန္ဒိယနိုင်ငံတွေတက်ရောက်ခဲ့ကြပြီးအာဆီယံရဲ့ဆွေးနွေးပတ်အမေရိကန်ဂျပန်အော်စတြေးလျတောင်ကိုရီးယားနဲ့နယူးဇီလန်တို့ကတော့တက်ရောက်ခဲ့ခြင်းမရှိပါဘူးအဲ့ဒီလေ့ကျင့်မှုအပြီးထုတ်ပြန်ချက်မှာတော့ NUG PDF အကြမ်းဖက်မှုတွေကိုကြုံနေရတဲ့မြန်မာအတွက်ဒီလေ့ကျင့်မှုဟာအကြမ်းဖက်မှုတံပြန်ရေးမှာနိုင်ငံတကာနဲ့နီးနီးကပ်ကပ်လက်တွဲလှုပ်ဆောင်နိုင်တဲ့အတွေ့အကြုံကောင်းတွေရရှိခဲ့တယ်လို့စစ်ကောင်စီဘက်ကပြောထားပါတယ် Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကစေယုစုစစ်တီတွေကိုအကြမ်းဖက်မှုတံပြန်တိုက်ဖြတ်ရေးနှိပြူဟာတွေလေ့ကျင့်သင်ကြားပေးတဲ့အာဆီယံရဲ့ဆုံးဖြတ်ချက်ဟာအတော်ယုတ်တိမဲ့တဲ့ဆက်ဆုပ်ရွှန်ရှားစရာဖြစ်တယ်လို့ပြောပါတယ်။ဒါအပြင်ဒီစစ်စင်ရေးလေ့ကျင့်မှုတွေကြောင့်စေယုစုဟာပုံပြီးလည်းရဲစရဲရှိလာပြီးနိုင်ငံတကာရာဇဝတ်မှုတွေကျူးလွန်မှုအတွက်အပိတ်ကူညီရာရောက်မယ်ဆိုတာကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေသူ့ရဲ့ဆွေးနွေးပွဲနိုင်ငံတွေကကောင်းကောင်းသိပါတယ်လို့လည်းပြောကြားထားပါတယ်။လက်ရှိမှာရုရှားနဲ့မြန်မာဟာအာဆီယံကာကွယ်ရေးဝန်ကြီးအစည်းအဝေးရဲ့အကြမ်းဖက်မှုတံပြန်ရေးဆိုင်ရာကျွမ်းကျင်ပညာရှင်များလုပ်ငန်းအဖွဲ့ကိုဦးဆောင်နေတာဖြစ်ပါတယ်။ Justice for Myanmar အပါအဝင်မြန်မာနဲ့နိုင်ငံတကာအရက်ဖက်ဖွဲ့စည်းတွေကမြန်မာစစ်တပ်ကိုအာဆီယံရဲ့ကာကွယ်ရေးဝန်ကြီးများညီလာခံ ADMM ကနေဖယ်ရှားဖို့နဲ့မြန်မာစစ်တပ်ပါဝင်တဲ့လှုပ်ရှားမှုအားလုံးကိုမပါဝင်ကြဖို့အာဆီယံကိုအကြိမ်ကြိမ်တောင်းဆိုထားခဲ့ပေမဲ့စစ်ကောင်စီနဲ့ရုရှားဆိုရတို့ဦးဆောင်ပြီးပြုလုပ်မဲ့ဒီစည်းရေးလင်းကျင့်မှုကိုတော့အာဆီယံကာကွယ်ရေးဝင်ကြီးများညီလာခံ ADMM ရဲ့ဒစိတ်တပိုင်းအဖြစ်အကြမ်းဖက်မှုတံပြန်တိုက်ခိုက်ရေးပူးပေါင်းဆောင်ရွက်မှုအနေနဲ့ကျင်းပမှာဖြစ်ပါတယ်။ဒီပူးတဲ့စည်းရေးလင်းကျင့်မှုလုပ်မဲ့ရုရှားနိုင်ငံအရှိပြားကဗလာဒီဗော့စတော့မြို့နဲ့ဥဆူရစ်မြို့တွေဟာယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ခဲ့တဲ့စစ်ပွဲမှာပါဝင်ခဲ့တဲ့ရုရှားအရှိတိုင်းစစ်ဌာနချုပ်ရဲ့ထိန်းချုပ်မှုအောက်မှာရှိနေတယ်လို့ Justice for Myanmar ကပြောကြားထားပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ဆွေးနွေးပတ်နိုင်ငံတွေအနေနဲ့စစ်ကောင်စီနဲ့ရုရှားတို့ကဥဆောင်ပြုလုပ်မဲ့ဒီစည်းရင်းလေ့ကျင့်မှုကိုတပိတ်မောက်ကြဖို့နဲ့စစ်ကောင်စီကို ADMM ခန္ဓာအလုံးကိုတက်ရောက်ခွင့်မပြုဖို့ Justice for Myanmar ကတောင်းဆိုထားပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင်အစိုးရတွေအနေနဲ့စေအိုစုကဗန်နာငွေလက်နက်ပစ္စည်းကိရိယာတွေနဲ့လေရင်စီတွေရရှိနေတာကိုပိတ်ပင်ဖို့နဲ့မြန်မာအရေးကိုနိုင်ငံတကာရာဇဝတ်ခုံရုံးကိုလွှဲပြောင်းပေးဖို့ခိုင်မာအားကောင်းတဲ့အရေးယူဆောင်ရွက်ချက်တွေကိုအရေးတကြီးတိုးမြှင့်လှုပ်ဆောင်ဖို့လိုအပ်နေပါတယ်လို့လည်း Justice for Myanmar ကထောက်ပြပြောဆိုထားပါတယ်။